ဒီတရားကိုဆရာလေးတော်လက်ကောက်တန်ချက်ချက်လေးပါခင်ဗျာအလုံးမဲမင်္ဂလာပါမိတ်ဆွန်ခါအရင်မှယင်ခုံပါတယ်ဝါအဟုံဘရောကြကနေပြီးတော့ကြီးရှုနေကြတယ်ချိမိတ်ဆွေများအားလုံးကိုလည်းမင်္ဂလာရှိတော့မင်္ဂလာနေ့လေးပါလို့အယူဆုံးပြောကြားချင်ပါတယ်ခင်ဗျာယင်ခုံလားယင်ခုံပါတယ်ခုနကတော့ကုမ္ပဏီအကြောင်းမကောင်းဘူးလားခင်ဗျာ ကောင်းတယ်ပါကြောင့်ကုမ္ပဏီကတိလောက်ထီတောင်မှနိုင်ငံတကာကိုထိုးဖောက်လို့မြန်ဆန်တာလေပါကြောင့်တိလောက်ထီတောင်မှအောင်မြင်တိုးတက်တဲ့သူတွေကိုမွေးထုတ်ထားနိုင်တာလေဒီပစ္စည်းကြောင့်ပဲဖြစ်ပါတယ်ခင်ဗျဒီနေ့မှာဆိုလို့ရှင်ဒီပစ္စည်းအကြောင်းကိုတေချာအသေးစိတ်နားလေသဘောပေါက်သွားမယ်ဆိုလို့ရှင်ကျွန်တော်ယုံကြည်တယ်တလောက်ကိုရှစ်တောင်းပတ်ပဲမဟုတ်ပဲနဲ့ရှစ်သိမ့်ပတ်လည်းတိဆောက်လို့
อายุสมบูรณ์เนาะจุนอรอเชียนตายินดาผิดบาดเลยมีมาสก้าก็รออมยายโตเต็มมาเปียวแต่บุบเนาะตาบีแม่มีมาสก้ากูมาปีบุสบีแม่ปีซีดกูต้องเซบีรอตลาดกูชิดตองไปยามไม่สลุชิมะกามุลาขมยาเข้ามาเลยจุนอยะนำแม่รอใจหันแรงลูกขอบาดเลยจุนอยะอับไลน์ก็รอลีเดียอามานางนนคำแบบผิดบาดขมยาอับไลน์ก็เลยยันมาชี้สู้ติมาขมยาโอเคปะ อ่ะยินดงอ่ะโซลูชันจุดนกากูไปซีบอยยี่ดีกูเลยเราพูดแค่เดกูไปซีบอยยี่เราได้เฉยมาโซลูชันอ่ะยินนี่เดียมย้ายเท่าย่าเดป่วยซาเราพูดเดบ่เนาะแต่เป็นแม่ในกายอาชีพในมะกาวได้เฉยมาโซลูชันกูยังกูไปซีบอยยี่ก็เชื่อซาลูมยาบุแต่จำโน่เตยอบีมาเราตีตัวเราพูดแค่เดปัสสันเดียมย้ายย่าบาร์ขมยาปัสสันเดียโซลูชันยำทายบังเวนในตัวเมสุนตะลากูตรงตาลีตาลาวย่าเด จุดนั้นตัวโซลูชันตัวมีอะไรบ้างเนาะยินดงอ่ะแต่เป็นแม่จะมาเยี่ยงกูมาเก่ามูปีปีโซลูชันกูไปซีบอยยี่ไปเล่าชินะที่ท่าร่างกูน่ารู้งานลีเดียกูเสียลิมพิโอตัวแต่ลุงมีไปกูว่าเพราะว่าเก่ามูชินเนี่ยวงเวียดอากาศต่ำสีลูชินเนี่ยโซลูชันกูไปซีบอยยี่เล่าอย่างไม่เข้าเต็มละขมยาเข้าเต็มแต่จำโลจุดนั้นกูไปซีบอยยี่เนี่ยมีอะไรชาได้เทมามาสักซ์สมอปีสีกูต้องเซย์ในกูไปซีบอยยี่เล่าลุยอะไรสุดเลยอ่ะเช่จุดนั้นยันมาจินใจนิดตล
တော့ success more PC တွေအဘလိုမျိုးနေနဲ့တိဆောက်ထားတာလဲဘလိုမျိုးနေနဲ့ထောက်လုပ်ထားတာလဲဆိုလို့ရှိရင်ဘယူဟာသုံးဘယူဟာနဲ့ထောက်လုပ်ထားတာပဲဖြစ်ပါတယ်ခင်ဗျပထမဦးဆုံးပြူဟာအနေနဲ့ဆိုလို့ရှိရင် success more PC ဟာဆိုရင်အမျိုးအစားစုံလင်စွာရှိခြင်းပဲဖြစ်ပါတယ်ခင်ဗျမိတ်ဆွေတို့ပြန်ပြီးမှစဉ်းစားပါတကယ်လို့မိတ်ဆွေတို့ကကိုပိုင်စီးပွားရေးတစ်ခုကိုရွေးချယ်ပြီးမှလုပ်ကင်တော့မယ်စီးရောက်မှာပဲဖြစ်ဖြစ်ပါပဲလို့လို့ PC နည်းနည်းပဲရှိတဲ့ brand နဲ့ PC အမျိုးအစားစုံလင်စွာရှိတဲ့ brand နဲ့PC မျိုးအစားစုံလင်စွာရှိတဲ့ brand ပဲရွေးချယ်နေဟုတ်တယ်မလားခင်ဗျဟုတ်တယ်ဒါကြောင့်မလို့ PC အမျိုးအစားစုံလင်စွာရှိတဲ့အပြင်ကလေးလူကြီးကြားမမရွေးလူမျိုးပါတာမရွေးအကုန်လုံးသုံးဆွဲလို့ရတာဖြစ်တဲ့တချို့မလို့မိစေတို့ကလည်းလူမျိုးပါတာမရွေးကလေးလူကြီးကြားမမရွေးကိုစေကွက်ထိုးပါလို့ရတာပဲဖြစ်ပါတယ်ခင်ဗျတူရီယာဗျူဟာအနေနဲ့ဆိုလို့ရှိရင် success more company ကထုတ်လုပ်ထားတဲ့ PC ကစမ်းသစ်တီထွေမှုရှိခြင်းပဲဖြစ်ပါတယ်ခင်ဗျ success more ရဲ့ PC တိုင်းထုတ်လုပ်တဲ့နေရာမှာဆိုလို့ရှိရင် kit ထဲမှာဘောနော kit မီတဲ့ PCဘလိုပြောမှာခစ်စားတဲ့ PC တွေကိုထုတ်လုပ်ထားတာမဟုတ်ဘူးဒါပေမဲ့ခစ်ရဲ့ရှေ့ပြေး PC တွေကိုထုတ်လုပ်ထားတာပဲဖြစ်ပါတယ်ခင်ဗျာထိုင်းလိုမျိုးပြောမယ်ဆိုလို့ရှင် PC တွေထုတ်လုပ်တဲ့နေရာမှာမိတ်ဆိုင်ဝါယူနေကစဲတော့ว่ามันเป็นสินค้าที่นําကစဲပေါ့เนาะခစ်ကိုဦးစီးတဲ့ခစ်ရဲ့ရှေ့ပြေး PC တွေကိုထုတ်လုပ်ထားတာပဲဖြစ်ပါတယ်ခင်ဗျာတခြားတော့ company မှာရှာလို့လုံးဝမရတဲ့ PC မျိုးကိုတခြားတော့နိုင်ငံကနေပြီးတော့ရလာတဲ့ကုန်ကျန်းတွေကိုသုံးဆွဲပြီးတော့ထုတ်လုပ်ထားတာပဲဖြစ်ပါတယ်ခင်ဗျာတတိယဗျူဟာအနေနဲ့ဆိုလို့ရှင် PC တွေကိုသုံးဆွဲရတဲ့သူတိုင်းရလက်တွေကောင်းကောင်းရနိုင်မဲ့အပြင်နောက်ထပ်တစ်ခုဟာဆိုလို့ရှင်တော့ success more company ရဲ့ရောင်းအားကတနည်းကို1,300 ล้านစရက1,300တန်းကျော်ရှိတယ်အဲ့ဒီရောင်းအားတွေအများကြီးရှိတဲ့ထဲမှာမှစားသုံးသူတွေစီးပွားရေးလုပ်တဲ့သူတွေမိတ်ဆွေတို့အားလုံးကို90ခိုင်နှုန်းကနေ60ခိုင်နှုန်းထိပြန်လည်ပြီးတော့ပေးထားတာပဲဖြစ်ပါတယ်ခင်ဗျပစ္စည်းသုံးဆွဲရင်ပစ္စည်းရလက်တွေလည်းရမယ်ပတ်စံလည်းရမယ်ဆိုမကောင်းဘူးလားမှန်ပါ
kaun ne ta chom lo ti tong piu ha shi ta phit tae ta chom lo success mo company ko win la de tu dai tu dai ha so lo shin pa lu myo be phit phit aw myin nai da be phit ba de khmyar okay ba naw the taku ko sat taw sat taw mae khmyar a pc ha so lo shin su su paw 6 au su shi de naw the taku sat taw mae khmyar pc thau lo tae nya ma so lo shin ka ba bo ka nei pi lo thai nai kan ka nei be ma hoh be ne ka ba bo ka nei pi lo ya la de tacha do nai kan ka nei pi lo ya la de tabawa ti u ti phu goun chan de ko tong swae pi lo thau lo la da phit tae tae cham lo a yi twe pye mi de pc de phit de lo myo နိုင်ငံတကာကိုတင်သွင်းပို့ချတဲ့နေရာမှာဆိုလို့ရှင်လဲထောက်ခံချက်အမတ်တစိတ်တွေရရှိထားတာပဲဖြစ်ပါတယ်ခင်ဗျတချို့လို့မိတ်ဆွေတို့အနေနဲ့ယုံကြည်စိတ်ချစွာနဲ့သုံးဆွဲပြီးတော့ယုံကြည်စိတ်ချစွာနဲ့နိုင်ငံတကာကိုစေကွက်ဖြန့်ချီလို့ရတယ်ဆိုလို့ရှင်မကောင်းဘူးလားကောင်းပါတယ်ကျွန်တော်ပြန်လဲပြီးတော့ပစ္စည်းတအုပ်စုချင်းစီရဲ့အာဗာလဲအာအတချက်တွေကိုပြောပြပေးမယ်ဘောနောပစ္စည်းတိုင်းဟာဆိုလို့ရှင် success mock company pension တောက်တာစတူဝီကီရက်ချဝနမ်ကိုတိုင်ကိုစာအာဖော်ဆက်ထောက်လုပ်ထားတာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါပထမအုပ်စုအနေနဲ့ကျွန်တော်တို့ဆက်သွားကြမယ်ခင်ဗျာနီထနယ်လို့ခေါ်တဲ့ကျမ်းမာရေးဖြစ်စွာအရာသက်စာပဲဖြစ်တယ်မိတ်ဆွေတို့ပြန်လဲပြီးတော့စဉ်းစားကြည့်လိုက်ပါကစဉ်းစားကြည့်လိုက်ပါခင်ဗျာဘယ်လိုမျိုးလဲဆိုလို့ရှင်ကိုကအာကျမ်းမာရေးမကောင်းတဲ့အချိန်မှာစေးယုံသွားတာထက်ကျမ်းမာရေးမကောင်းတဲ့အချိန်ပေါ့နော်မကောင်းတဲ့အချိန်မှာဖြစ်ခါနီးမှာကျွန်တော်တို့ကကွယ်ပေးထားတာကကွယ်တာပို့ပြီးမှမကောင်းဘူးလားခင်ဗျာကောင်းတယ်ပတ်စံလဲကုန်ချတတ်တာတယ်ဒီထဲမှာဆိုလို့ရှိရင်မိတ်ဆွေတို့ကွယ်ချင်နေဆိုရင်အမျိုးမျိုးအဖုံဖုံရှိပါတယ်ခင်ဗျာဒီထဲမှာဆိုရင်ကလေးလူကြီးကြားမမျိုးအကုန်လုံးတုံးဆွဲလို့ရတယ်ကော်ဖီချိုက်တဲ့သူဒါတမမဟုတ်ရင်ခန္ဓာကိုယ်အစီတွေချချင်တဲ့သူတွေလားတမမဟုတ်ရင်ကျန်းမာရေးမကောင်းတဲ့သူတွေလားအုံနောက်သွေးချောင်းနှလုံးအယိုးပိုင်းဆိုင်ရာအကုန်လုံးဒီထဲမှာအကုန်လုံးရှိတယ်ခဏချင်းအောက်မှာတော့ကြည့်လို့ရပါတယ်ခင်ဗျာဒီ PC တွေကိုတုံးဆဲပြီးတော့ကိုယ့်ရဲ့ကိုချစ်တဲ့သူတွေကိုလည်းပြုစုလို့ရတယ်လို့မျိုးကိုရဲ့ကျမရဲ့ကိုပြုစုရင်းနဲ့တလောက်ကို8000ပတ်ရှာလို့ရတယ်ဆိုလို့ရှိရင်မကောင်းဘူးလားခင်ဗျာနေစာလခစာလုပ်တဲ့ချိန်မှာရောကျွန်တော်တို့ကကျမရဲ့မကောင်းတဲ့ချိန်မှာ PC စေဝါတွေမတုံးရဘူးလားခင်ဗျာစေးယုံသွားတယ်ဆိုပတ်စံအများကြီးမကုန်ဘူးလားခင်ဗျာပတ်စံပဲကုန်တယ်ပတ်စံပြန်မရဘူးဟုတ်တယ်မလားခင်ဗျာတမဲ success မပစ္စည်းကိုဆွဲကျွန်တော်ကိုတိုင်ကိုချာစတင်ပြီးမှတုံးဆွဲတဲ့အချိန်မှာဆို coffee တောင်းရင်းနဲ့တောင်မှပတ်စံရှာလို့ရတယ်မကောင်းဘူးလားအရင်ကမှကောင်းမွန်တာပဲဖြစ်ပါတယ်မိတ်ဆွေတို့ယုံကြည်စိတ်ချစွာနဲ့တုံးဆွဲဖြန့်ချီလို့ရတာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါနောက်ထပ်ဒုတိယအုပ်စုဒီအုပ်စုကလူတော်တော်များများ success မ company ထဲကိုဝင်လာပြီးပြီဆိုကြတဲ့ကဒီအုပ်စုကိုမဖြစ်မနေတုံးဆွဲချင်ကြတယ်ပါချောင်းလဲဆိုလို့ရှင်သူကပရိချယာလို့ခေါ်တဲ့နေ့စဉ်၃ပစ္စည်းတွေပေါ့နော်ကျွန်တော်တို့မပြတ်မနေ၃ဆဲရတဲ့ပစ္စည်းတွေပဲဖြစ်တယ်ဒီထဲမှာဆိုလို့ရှိရင်ကျွန်တော်တို့ပါအလုတ်ပဲလုံးလုံးစီးပွားရေးပဲလုံးလုံးနေ့တိုင်းနေ့တိုင်းပေါ့နော်ကျွန်တော်တို့ပတ်စံတချို့သောပစ္စည်းတွေဆိုလို့ရှိရင်တရာပတ်တောင်မကြဘူးတရာပတ်တောင်မကြဘဲနဲ့ပစ္စည်းတွေကိုတုံးဆွဲပြီးတော့တလောက်ကိုတောင်းချီတိမ့်ချီပတ်စံပြန်လဲပြီးတော့တည်ဆောက်လို့ရတယ်ဆိုလို့ရှိရင်မကောင်းဘူးလားကောင်းတယ်ခုနကပြောတဲ့ဗာလဲအမျိုးအစားစုံလေးဆိုတာရှိတယ်ဆိုတာကတိထဲမှာရှိတယ်သွားလိုက်စေကျွန်တော်တို့နေ့တိုင်းမတုံးရဘူးလားခင်ဗျာမနေ့တုံးကဗာလဲအရင်တုန်းကကျွန်တော်တို့မနေ့စောကြီးထားလာတယ်ဆိုရင်သွားလိုက်စေတုံးတယ်ပတ်စံထွက်တယ်ဒါပေမဲ့ success mock company ကိုကျွန်တော်စတင်ပြီးမှလှုပ်တဲ့အချိန်မှာဆိုလို့ရှိရင်မနေ့အစောကြီးထားလာတယ်သွားလိုက်စေတုံးတယ်ပတ်စံရတယ်ခင်ဗျာမကြိုက်ဘူးလားခင်ဗျာဒီပုံကိုနေနေလေးတော့မုံနေမယ်ဗောနော်ဒါပေမဲ့ပြက်ပြက်တတနဲ့မြင်ချင်တယ်ဆိုလို့ရှိရင်အောက်မှာတော့ကြည်လို့ရပါတယ်ခင်ဗျဟုတ်ကဲ့ပါနောက်ထပ်တော့အုပ်စုကိုကျွန်တော်တို့ဆက်သွားကြမယ်ဒီဥစ္စာကျတော့အလပပိုင်းဆိုင်ရာပစ္စည်းအုပ်စုကိုယ့်ရဲ့ငွေချင်းတွေကိုပဲဖြစ်ဖြစ်ကိုယ့်ရဲ့ငွေချင်းဖြစ်ဖြစ်အလပချိုက်တဲ့သူတွေမပါဘူးလားခင်ဗျဝတ်ချံတွေမချိုက်တဲ့သူတွေပါကြတာပါတယ်ဟုတ်တယ်မလားခင်ဗျဟုတ်ပါတယ်ဒါကြောင့်မလို့ဒီထဲမှာဆိုလို့ရှိရင်အလပချိုက်မချိုက်ချိုက် watch and moan တယ် watch and မချိုက်ဘူးအသားရေကြီးလင်းချေစေချင်တယ်ဆိုလို့ရှင်ဒီထက်ကအုပ်စုကိုတုံးဆွဲလို့ရတာပဲဖြစ်ပါတယ်ခင်ဗျဒီထက်ကအုပ်စုတွေဟာဆိုလို့ရှင် success mock company ကအရင်မှခင်မိတာဘလို့လဲဆိုလို့ရှင်သူက telephone clinic လို့ခေါ်တဲ့ကိုရီးယားနိုင်ငံကနေပြီးတော့အရင်မှနာမည်ကြီးတဲ့ clinic ကိုဆက်ပြီးပေါ့နော်အဲ့လိုမျိုးshare တွေဝင်ပြီးမှဒီပစ္စည်းတွေကိုထုတ်လုပ်ထားတာပဲဖြစ်ပါတယ်ခင်ဗျဒီ PC တွေဆိုလို့ရှင်ကျွန်တော်တို့ဗာလဲနေစာလခစာအလုပ်ပဲလုပ်တဲ့သူတွေတုံးဆဲတာပဲမဟုတ်ပဲねဗာလဲမင်းသားမင်းမီးတွေကိုတိုင်ကိုချရွေးချယ်ပြီးမှဒီ PC တွေကိုတုံးဆဲထားတာပဲဖြစ်ပါတယ်ခင်ဗျနောက်ထပ်တစ်ခုကျွန်တော်ပြောပြချင်တာကဒီ PC ကိုမဖြစ်မနေမိတ်ဆွေတို့စတင်ပြီးမှစီးပွားရေးလုပ်မယ်ဆိုလို့ရှင်တုံးဆဲကြပါဘာလို့လဲဆိုလို့ရှင် success mock company ပိုင်ရှင်က success mock company ကိုမတီထောင်ခင်မှာဆိုလို့ရှင်လဲဗာလဲကိုပိုင်ဘောနော်အလပပိုင်ကျမရေးပိုင်းဆိုင်ရာ
alaba bai sai ya si yong si khan shin long ko le bai sai tha de tu ta u be phit ba de khmyar okay ba ta chom lo ala bi ne ko ya ata yi de ko thain chain yin ne pyan le pi do wun ngwe ti sa lo ya de so lo shin ma kaung mu la kaung ba de naw that ta au su wa do ni li home lo kho de nei sin ma phit me ne tong sa ya de chin do lo tan shi bai sai ya pi si au su bo no ain the ma tong ya de upama pa kan de si ya de hout de ma la khmyar အဝတ်တွေလျှော်ရတယ်ဟုတ်တယ်မလားခင်ဗျာပတ်စံတွေပြန်မရခဲ့ဘူးဟုတ်တယ်မလားဟုတ်ပါဘူးအဲ့ဘာကြောင့်လဲလို့ထင်လဲခင်ဗျာနေရာမပြောင်းရသေးလို့ success မောရဲ့စိတ်ကိုမိတ်ဆွေတို့ကရွေးချယ်တုံးဆဲခြင်းအားဖြင့်ဥပမာဒီပကံစေးရည်တွေဟာဆိုလို့ရှိရင်မိတ်ဆွေတို့စဉ်းစားကြည့်လိုက်ပါပကံစေးရည်အပြင်ကပကံစေးရည်ကတတုပိတပစ္စည်းတွေနဲ့ရောထားတယ်ဒါပေမဲ့ဒီ success small company ရဲ့ပကံစေးရည်ဟာဆိုလို့ရှိရင် hindi here တည်းလဲစေးချောပေးလို့ရတယ်အသားပေါ့နော်စေးထဲမှာဝယ်လာတဲ့အသားငါးတွေကိုလည်းစေးချောလို့ရတယ်ပြပြဆိုလို့ရှိရင်ဝင်ငွေတွေကိုလည်းတိဆောက်လို့ရတယ်ဆိုလို့ရှိရင်မကောင်းဘူးလားကောင်းတယ်ဒါကြောင့်မလို့နေ့စဉ်ပကံစေးရည်နဲ့လည်းပတ်စံရှာလို့ရတာပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါနောက်ထပ်တစ်ခုကိုဆက်သွားကြမယ်ခင်ဗျဒီအုတ်စုကအယန္တမနာမည်ကြီးတာမြန်မာနိုင်ငံပို့တဲ့နေရာမှာဆိုလို့ရှိရင်အယန္တမနာမည်ကြီးတဲ့ပစ္စည်းပဲဖြစ်တယ်မတိတဲ့လူလုံးဝကိုရှာပါပါတယ်ခင်ဗျဒီပစ္စည်းက transform လို့ခေါ်တာပဲဖြစ်တယ်မြေပြင်တဲ့အရာတွေလည်းရှိတယ်မြေပြင်တဲ့အမုံဘောတော့ပြပြဆိုလို့ရှိရင်အတီးအားစေးအပင်အားစေးတွေလည်းရှိတယ်နောက်ထပ်တစ်ခုကမြေဩစာဆိုလို့ရှိရင်လည်းမြေဩစာစေးသုံးဆံမလို့ပဲနဲ့မြေဩစာအရေးတွေကိုသုံးဆဲပေးခြင်းအပြင်ဝင်ငွေလည်းတည်ဆောက်လို့ရမယ်ဆိုလို့ရှိရင်မကောင်းဘူးလားပါကြောင့်သူများကဒီပစ္စည်းကိုအရင်အနမသုံးချင်တာလဲဆိုလို့ရှင်သူကအရင်အနီးနဲ့နဲ့နဲ့အထွတ်နှုံများများရရှိစေပြီးတော့တောင်တူလေတမားတွေကိုလည်းစိုးချိုးလုံးဝမပေးတဲ့ပစ္စည်းတွေပဲဖြစ်ပါတယ်ခင်ဗျတချို့လုံးမိတ်ဆွေတို့ကစီးပွားရေးလာပြီးမှလှုပ်ချင်တယ်ဆိုလို့ရှင်ဒီပစ္စည်းကိုကြော်သွားလို့အဆင်မပြေဘူးเนาะဒီပစ္စည်းကိုသုံးဆဲပေးဖို့ကျွန်တော်အနေနဲ့တိုက်တွန်းချင်တယ်ပေါ့เนาะဟုတ်ကဲ့ပါနောက်ထပ်တအုပ်စုကိုဆက်သွားကြမယ်ခင်ဗျဒီမှာတကတော့ smart creation လို့ခေါ်တဲ့စပိုင်းဆိုင်ရာပစ္စည်းအုပ်စုဒီထဲမှာဆိုလို့ရှင်တော့ရေတက်ဆက်လေးနဲ့မိတ်ဆက်ပေးချင်ပါတယ်ခင်ဗျကျွန်တော်ကိုတိုင်ကိုချအမြဲတမ်းပေါ့နော်ဘာချောင်းချက်မှရေမကောင်းတာလဲဆိုတာကိုအမြဲတမ်းလေ့လာတယ်ဒါပေမဲ့ကျွန်တော်တို့နေ့စဉ်နေ့တိုင်းတောက်တုံရတဲ့ရေတွေကတန်တဲ့ရေတော့ဟုတ်တယ်ဒါပေမဲ့တက်ပါတဲ့ရေတွေမဖြစ်ဘူးဒါပေမဲ့မိတ်ဆွေတို့ကရေတန့်ကိုတောက်တုံချင်တယ်ဆိုလို့ရှင်အပြင်မှာရှာဝယ်တောက်တုံလို့ရတယ် success small company ရဲ့အခမဲ့ရေတန်းဆက်ဟာဆိုလို့ရှိရင်ရေတွေကိုတန့်ရှင်းစင်ကြဲပေးတဲ့အပြင်လူရဲ့ခန္ဓာကိုယ်မှာလိုအပ်နေတဲ့တက်တွေကိုလည်းဖြည့်ဆည်းပေးတာပဲဖြစ်ပါတယ်ခင်ဗျမမြင်နိုင်တဲ့ပိုးမွားတွေမမြင်နိုင်တဲ့ရေရဲ့ကျွန်တော်တို့ရေရဲ့အယောင်တွေရေရဲ့အရာတာတွေကိုလည်းအနံ့တက်တွေကိုလည်းကိုယ်စင့်ထီတော်မှာစစ်ထုတ်နိုင်တာပဲဖြစ်ပါတယ်ခင်ဗျဒါကြောင့်မလို့ဒီရေတန့်ဆက်ကိုဝယ်ယူသုံးဆဲခြင်းအပြင်ရေတောက်ရင်းနဲ့လည်းပတ်စံဝင်ငွေရှာလို့ရတယ်ဆိုလို့ရှိရင်မကောင်းဘူးလားကောင်းတယ်ဒါကြောင့်မလို့ဒီရေတန့်ဆက်ကစေကွက်အရန်မှကြီးတယ်ခဏကြာရင်မိတ်ဆွေတို့ပြန်လဲပြီးတော့ PV တွေပါတွေတွားပြီးမှကြီးလို့ရတယ်အောက်မှာပေါ့နော်ကိုတိချင်တယ်ဆိုလို့ရှိရင်ကိုရဲ့ upline တွေကိုပြန်လဲပြီးတော့မေးလို့ရတာပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်မျှဝေပေးတဲ့ PC ဟာဆိုလို့ရှိရင်တော့ဒီမှာပဲပြီးဆုံးသွားပြီ